နိုင်ငံရေးပါတီများအနေနဲ့ပြည်ထောင်စုရေးကွယ်ကော်မရှင်တို့ဝေဖန်ပြောဆိုနေမှုများပေါ်အတိုင်းအတာတစ်ခုထိခွင့်လွှတ်နိုင်ပေမဲ့ဥပဒေကတခါတည်းရန်ခွင့်မလွှတ်နိုင်တဲ့အခြေအနေမျိုးရှိတယ်လို့ပြည်ထောင်စုရေးကွယ်ကော်မရှင်ဖော်ဝင်ဦးမြင့်နိုင်ကပြောပါတယ်။နေပြည်တော်မှာရှိတဲ့ပြည်ထောင်စုရေးကွယ်ကော်မရှင်ရုံးမှာဖေဖော်ဝါရီလ24ရက်ကပြုလုပ်တဲ့နှစ်ပတ်တည်းချိန်ပြုလုပ်တဲ့
်ဖို့လုပ်ပါမှာ။ဆရာဆိုသူကျင်လာလာပြီးဘယ်လိုပဲဝေဖန်မှာလဲ။ဝေဖန်မှုအတိုင်းတာတော့ရှိနေတာပေါ့နော်။အတိုင်းတာရှိနေတာနော်။အတိုင်းတာတော့အတိုင်းတာပြရင်တော့ဒါဒါလေးကိုဟိုဒါသူပြောကြမှာပဲဆိုတော့မဖြစ်တာပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ဒါတော့နိုင်ငံတကာလည်းရှိကြတယ်။သူအတိုင်းတွေဟာအတိုင်းတာတည့်ရမှာနော်။အတိုင်းတွေတက်ပုံပြီးတော့တက်ပြီးတော့ဖြစ်လာတယ်တမျိုးပေါ့။တို့တော့လည်းပဲကျွန်တော်တို့ကအခုကြည့်နေတာကတော့ခုနကဟိုဥပဒေနဲ့လွတ်တာပဲမြတ်မြတ်တာရှိရမယ်။အများကြီးကြည့်လို့ပုံလေးမြင်သာမှုရှိရမယ်။မဲဆန္ဒရှင်ပြည်လို့တဲ့ဆန္ဒနဲ့ဘယ်ရတာတစ်ခါတည်းဖြစ်စေရမယ်ဆိုတဲ့သံဃာချက်ကိုပဲအတိတ်ဆုံးလုပ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တို့ဝေဖန်ပြောဆိုမှုများနဲ့ပတ်သက်ပြီးလူတဦးချင်းခေါ်ယူသတိပေးခြင်းမျိုးရှိတယ်လို့အဖွဲ့လိုက်ခေါ်ယူကသတိပေးခြင်းမျိုးရှိတယ်လို့လည်းဥမြင့်နိုင်ကဆိုပါရီအချို့ပါတီဒီလည်းပဲကျွန်တော်တို့ဒီရေးအရေးသားလေးတွေပါလေးတွေလွဲလို့လည်းပဲကျွန်တော်တို့ကခေါ်ပြီးတော့မှတဦးချင်းလည်းကျွန်တော်ခေါ်ပြီးတော့သတိပေးတာကြီးလည်းရှိပါတယ်အဖွဲ့လိုက်ခေါ်ပြီးတော့သတိပေးတာလည်းရှိတယ်အသေးစိတ်တော့အသေးစိတ်တော့ကျွန်တော်တို့ဟိုတေချာပါလို့လေဥမာကျွန်တော်တို့လာတလဲစားရဲ့ထဲကဆိုဟိုဥလာဆိုပြောတာတခါဥလာဆိုဆိုကျွန်တော်တို့လာဟိုသူ့ရဲ့ချာတယ်ထဲမှာပေါ်ပြလို့ဘယ်လိုလဲလို့ပါဆိုကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဝေဖန်ပြောဆိုမှုများရှိပေမဲ့၎င်းတို့အနေနဲ့2020ထွေထွေရွေးကောက်ပွဲအားဥပဒေနဲ့ညီလွတ်လပ်ရမည်မြတ်မြတ်တရရှိရမည်အများယုံကြည်အောင်ပွင့်လင်းမြင်သာမှုရှိရမည်မဲဆန္ဒရှင်ပြည်သူများရဲ့ဆန္ဒမဲဟာတစ်ထက်တည်းဖြစ်ရမယ်ဆိုတဲ့စံငါးချက်နဲ့လောက်ကင်ဆောင်ဝတ်နေရလို့လဲဥမြင့်နိုင်ကဆိုပါတယ်လာမယ့်2020ထွေထွေရွေးကောက်ပွဲမှာ2015ရွေးကောက်ပွဲထက်မဲဆန္ဒရှင်၅တန်းခန့်တိုးမြင့်လာနိုင်ပြီးလာမယ့်ရွေးကောက်ပွဲမှာမဲယုံပေါင်း41,514 ယုံရှိမှဖြစ်ပေမဲ့ရင်းမဲယုံများထဲမှာတံမဲယုံများပါဝင်မှုမရှိသေးဘူးလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံကသိရပါတယ်